ပရိသတ်များလုံးမင်းမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရယ်ပရိသတ်များကိုယနေ့မှာတော့ရမ်းမန်တဲ့အဖအောင်မင်းကောင်ရဲ့နမိတ်ပြောကြားချက်တွေကိုပြန်လည်လို့တစ်ဆင့်မျှဝေပေးမှာဖြစ်ပါရယ်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပသုတရတ္တအဆောင်နယ်တို့နဲ့အတူပြည့်မှန်တဲ့ထည်ရင်မှုကိုရိစကြောင်းတွေကိုဆန်စပ်မပြတ်စူးစီးတင်ဆက်ပေးနေတယ်ကျမတို့ရဲ့မြန်မာကိုချန်နယ်လေးကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် Subscribe ရဲ့နီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပရိသတ်များရှင်မြမယောဂကပ်ဘေးနဲ့လက်ရှိဖြစ်ပျက်တွေဆက်ဆက်နေတဲ့တဲလွန်စာတပေါင်းတစ်ခုကိုလေ့လာမိပါတယ်ဘလို့ဆက်ဆက်နေတယ်လဲဆိုတော့1310ခုနှစ်မှာ1314ခုနှစ်တွင်ဘဘိုးတော်အောင်မင်းကောင်ပုပ်ပါတောင်ကလပ်မှာရေးဆက်ခဲ့တဲ့တပေါင်းစာကဖော်ပြနေတာပါလွဲမပြတ်တော်ဝေးပတ်ရပါမှာသမဟာရုပ်ဆောင်ထွက်ပြီးမှမိုးလင်းဇက်တော်တိတ်မီတဲ့ပတ်စော်ကကတ်ကြော်မီကိမ့်ပါတယ်ဆိုတဲ့ကိုနဝင်းတပေါင်းစာတွေကနောက်ဆုံးအပိုက်စာဖြစ်ပါတယ်တခုချင်းအဓိပ္ပာယ်ပြန်ကြည့်ရင်လွဲမထွက်တာဝဲပက်ရပါမှဆိုတဲ့အဓိပ္ပာယ်ကဝဲရမတူညီတဲ့အမြင့်ငင်းခုံတွေနဲ့လွဲမထွက်တာတဲ့အခြေအနေအောက်မှာစစ်တပ်နဲ့ပြည်သူဟူ၍နိုင်ငံမှာအင်အားကြီးနည်းရပေါ်လာလိမ့်မယ်လို့ဆိုလိုခြင်းဖြစ်ပါတယ်သမဟာရုပ်ဆောင်ဖွင့်မီမှုဆိုတဲ့တပေါင်းပတ်ရဲ့ဆိုလိုချက်ကတော့ယခုလိုနီစိမ့်ဝပြပြပြစရဲရောင်းဆောင်ပါတီတွေထွက်ပေါ်လာခြင်းနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစုံကိုရည်ရွယ်ဆုံးပေါ်ပေါက်လာမယ်လို့ဆိုလိုခြင်းဖြစ်ပြီးမိုးလင်းရင်ဇက်တော်သိမ့်မီတဲ့ဆိုတဲ့တပေါင်းစာပတ်ရဲ့ဆိုလိုချက်ကမိုးလင်းရင်နေမင်းကိုမြင်ရမယ်နေမင်းဆိုတာပါပါလေမြမတို့ယူဆမှာလာမင်းကိုတွေ့ရောတစိမ့်နဲ့တင်ကိတခိုင်းနိုင်ခဲ့ကြသလိုဖန်နေဝင်းကိုတော့တောင်းတစိမ့်တင်ကိတနဲ့ခိုင်းနိုင်ခဲ့ကြပါတယ်ပုံမူတိကြောင်ဆက်ကြည့်ကြပါစို့မိုးလင်းရင်ဆိုရဲတပေါင်းပိုက်ကပုံမူတိကြတဲ့ထောက်ပံ့တပေါင်းစာနှစ်ပိုက်နဲ့ကြည့်ရင်တပေါင်းစာတစ်ခုမှကျမတော်မမိုးလင်းလိမ့်မယ်နောက်တစ်ခုကဇာမဏီကျမသူကတွင်နေစပုတ်တခွင်လင်းလို့မဆုံးဆိုရဲတပေါင်းနှစ်ခုဖြည့်ဆွက်အားဖြည့်ကြည့်တဲ့အခါအဖြေကရှင်းပါတယ်တောင်းတစိမ့်ပါတဲ့မြို့သမီးဦးစီးတဲ့ပါတီကမယ်လို့လို့ချင်းဖြစ်ပြီးပတ်စော်ကကတ်ကြော်မဲ့ကိမ်းပါပဲဆိုတော့ဘိုက်ကအခုပတ်စော်ရဲဆိုတော့အောင်ဝေးခံနေကြတဲ့ချင်းတနည်းအားဖြင့်အောင်ဝေးခံနိုင်မဲ့အခုချုံတွေးခန်းစားနေရတဲ့ကပေးကြီးနဲ့ချင်းတွေကိုလည်းကြော်နိုင်လိမ့်မယ်လို့အဘအောင်မင်းကောင်ရဲ့တပေါင်းစာအထိပ္ပယ်ကဆိုလိုခြင်းဖြစ်ပါတယ်အဘအောင်မင်းကောင်ကြိုတင်မိန်ထားပုံကကိုလေးတို့မလေးတို့ဤအနာကမှာကတ်ကြီးတစ်ခုချုံကြမယ်ကတ်ကြီးချုံတဲ့အခါမှာဒုတိုင်းမြေမလွဲမရှောင်သာရာဇပလင်မဩဇာကြီးမားသူတို့ဝဲရအောင်စုချင်းတစ်ခုစိုးစံကြလိမ့်မယ်ထို့သူစိုးစံကြတဲ့အခါဖွဲ့စည်းပေါင်းစုံပါတီစုံလက်နက်ကိုင်ဖွဲ့ပေါင်းစုံလေးပေါ်ပေါက်လာကြလိမ့်မယ်မပူကြပင်နဲ့ကွယ်မိုးလင်းတဲ့အခါကကြီးပေးကကိုလေးတို့မလေးတို့ပျော့ပျော့ပပနဲ့ကြော်ဖြတ်နိုင်ကြမှာပါကွယ်လို့ရေးသားထားတာဖြစ်ပါတယ်အဘဘိုးမင်းကောင်ဆိုတော့ကတော့ခေါင်လေးကောင်နဲ့အောင်လေးကောင်ခေါင်လေးကောင်ဆိုတော့ကတော့အောင်မင်းကောင်ပုပ်ပါမင်းကောင်အင်းဝမင်းကောင်ဒမစီတီမင်းကောင်တိန်ချာမင်းကောင်အောင်လေးအောင်ကတောင်ဝစီအောင်ရတိဦးအောင်ဗမော်ဦးအောင်အဘဘိုးဘူးအောင်ဖြစ်ပါတယ်အဘဘိုးမင်းကောင်လို့အများသိတဲ့အဘကိုပုပ်ပါတောင်ကြီးကြောက်ဘောင်းနဲ့မိထီလာကြောင်းတောင်ရွာကနေခုနှစ်မိုင်ကွာဝေးတဲ့ဆင်းမြင့်ရွာမှာဖွားမြင်ခဲ့တာပါတချိန်ကဘိုးတော်အောင်မင်းကောင်နန်တက်ကင်အောင်မဲ့ဦးမင်းအောင်ဆိုသူကိုဦးမောင်ပူဒေါ်တင်မင်းတို့မှမြန်မာတက်ကရ1880ပြည်နှစ်မေလ2ရက်နေ့မှာမွေးဖွားခဲ့ပါတယ်ဦးမင်းအောင်ရွယ်ရောက်တော့သာသနာ့ဘောင်ကိုဝင်ရောက်ခဲ့ပြီးဦးအာစိန်နာဘွဲ့အမိဖြင့်တက်တော်35နှစ်ရောက်ယောဂဝေဒနာတစ်ခုဖြင့်ပြင်းပြင်းထန်ထန်နေမကောင်းဖြစ်ပြီး3ရက်အကြာသတိလင်မင်းမျောနေရက4ရက်မြောက်နေ့မှာပြန်သတိရလာတဲ့ကလူကောင်းတစ်ယောက်နဲ့ကြည်လင်လန်းဆက်နေပြီးထထိုင်ကငါရွှေတကုံဖျားသွားပူမယ်လို့မိန့်တော်မူပါတယ်အားလုံးကအာစိန်တာပြန်သက်ရှင်လာတယ်လို့ထင်ကြပေမဲ့ဆရာတော်မပြန်လို့မီကာလာလေးမှာဥအာစိန်နာရဲ့ခန္ဓာယုတ်ကြီးကိုဘာလို့ဝိဇာတွေကအလှခံခဲ့ကြတယ်ဆရာတော်ကလည်းကြည်ကြည်ပြူပြူခွင့်ပြုတဲ့အတွက်ယနေ့ယခုစီးကပ်ပူဇော်နေကြတဲ့အဘအောင်မင်းကောင်ကြီးပုံမှန်တရံသည်ဖုံးတော်ကြီးအာစိန်နာရဲ့ပုံမှန်တရံဖြစ်ပါတယ်ဒါကြောင့်အဘသည်ပုပ်ပါကထွက်ခံပြီးငါရုပ်ကိုမမှတ်ထားကြနဲ့ငါကရုပ်ကိုမသုံးနန်းကိုပဲသုံးမယ်လို့တည်လင်းကြညာခဲ့ပါတယ်ဖုံးတော်ကြီးဦးအာစိန်နာသတိမေရာကနေပြန်ကောင်းလာတဲ့အခါရခင်လိုစကားများများမပြောတော့ဘဲငြိမ်သက်စဉ်းစားနေတတ်သောပုံစံမျိုးကိုအများကသတိထားမိလာတဲ့အခါခမဲတော်မဲတော်တို့ကိုငါခေါ်ပြောပြီးငါတူတွေကိုရှင်းပြပေးအောင်မယ်အောက်ပြီးအောက်ရကြောင်းမယ်ဆိုပြီးထွက်သွားရကသုံးနှစ်
ာမှာဆင်မြင့်ရွာကိုပြန်လည်ရောက်ရှိခဲ့ပါတယ်။ဥအာစိန်နာပြန်လည်ရောက်ရှိတဲ့ကသမင်တွေရဲ့ကြီးဒေါက်တရင်းဒရိစာတွေဟာဥစင်နာကိုလာရောက်နေထိုင်ကြသလိုလက်ဖြောက်တစ်ချက်တီးလိုက်တာနဲ့တောထဲမှာရုံလေးတွေမှာရောက်လာပြီးဥစင်နာမှာပျော်မွေ့နေတာကိုတွေ့ရပါတယ်။ထူးခြားတဲ့ဥအာစိန်နာကိုပတ်ဝန်းကျင်ရှိလူတွေကကြီးညိုလေးစားကြပါတယ်။ထို့နောက်ဥစင်ကငါထပ်ပတ်တက်လာအောင်မဲ့ပြောပြီးဆင်မြင့်ရွာကထွက်ခွာလာပြီးတီးတက်ညောင်းမင်းသားရွာရောက်မှာရန်ဝတ်ကိုချွတ်လဲပြီးလူဝတ်လဲကမင်းကောင်အမည်ပြောင်းလဲလိုက်တာပါ။အဘတီအောင်မင်းကောင်အမည်နဲ့သာသနာထွန်းကားရေးတွေသာသနာပြုရင်မြန်မာပြည်နဲ့နှင့်ကချင်ပြည်နယ်ဒေသတွေကိုရောက်ခဲ့ပြီးအနည်းငယ်ဆယ်သာသနာပြုအောင်မှာသူယူကြီးတယောက်အတွင်ဆောင်ရွက်သာသနာပြုလှုပ်ဆောင်သွားခဲ့ပါတယ်။အဘတီဒေသများစွာကိုလှည့်လည်ကသာသနာတပ်ပနက်တွေချမှတ်ခဲ့ပြီးအံပွဲတိတ်တိတူတွေပြသခဲ့ပါတယ်။ကျက်အသေးကောင်ကိုပြန်ရှင်အောင်လုပ်ပြသလိုတိုင်းကြီးတွေကိုအိမ်မွေးကြောင်တစ်ကောင်လုံးကစားပြတာမျိုးအေးတဲ့ရာသီမှာတဏီကုံရီစိန်နေတက်ပြီးပူတဲ့ရာသီဆိုတဏီကုံခေါမိုးပေါ်မှာအိတ်ချင်းအိတ်နေတက်သည်မြို့ဝကျွန်းပေါ်ဒီကျွန်းလုံးကြီးကိုအေရီမြစ်တဲ့ရီစုံရီစံစီးပြတတ်ခြင်းပြည်သူများအသက်ပေးအန္တရာယ်ကိုကာကွယ်ပေးခြင်းဆင်းရဲဒုက္ခရောက်နေသူတွေကိုကူညီဆောင်ရှောက်ပေးလေရှိပါတယ်။အဘပိုးမင်းကောင်ကချင်ပြည်နယ်မိုးညင်းမြို့ရောက်စဉ်မိတ်ဆွေတို့ရဲ့အပွားဖြစ်သူအိန္ဒုမျိုးသမီးအိန်နီရှိတစ်ပင်ကြီးတစ်ပင်အောင်မှာအဘသူယူကြီးတယောက်ပေါ်မှာနေထိုင်ပြီးမလန့်မကန့်မှာရှိတဲ့လပိဆိုင်ကိုမကြာခဏရောက်လေရှိပြီးရင်းရွေးချမ်းတောင်းလေရှိပါတယ်။အိန္ဒုမျိုးကြီးသမီးကြီးကချိန်ဖန်များစွာတွေ့မြင်ရ၍တရမှာအဘကြီးကိုရင်းရွေးချမ်းတောင်းရန်အိန္ဒုဝင်ထိုင်မှာလို့ပြောခဲ့ပါတယ်။အဘအိမ်ထဲသို့ကြောလာပြီးအိန္ဒုမျိုးသမီးအားဘာသာရေးကန့်ရှင်ကြောင်းရိုးသားမှန်ကန်စွာနေထိုင်ကြောင်းဘာသာကြားသတိနှင့်လက်ထက်ရမည်ဖြစ်ကြောင်းပြောဆိုပြီးအိမ်၌လိုအပ်တဲ့ကိစ္စတွေကိုစီမံဆောင်ရွက်ပေးပါတယ်။အဘနဲ့စာပိုင်းတွေ့ဆုံစဉ်ကယုံကြည်မှုမရှိတော့လေအဘပြောဆိုပုံစီမံပေးပုံတွေမှန်ကန်လာတဲ့အခါမှာတော့ယုံကြည်မှုပေါ်လာခဲ့ပါတယ်။ယခုပေါ်ပြထားတဲ့အဘဒီဓာတ်ပုံမှာအိန္ဒုမျိုးသမီးကြီးအိမ်မှာအဘကိုယ်တိုင်ဓာတ်ပုံရိုက်ခန်းတွေဓာတ်ပုံပေါင်းသွင်းကအိမ်မှာချိတ်ဆွဲထားရင်တေချာမှကြားခဲ့တာပါ။အဘနဲ့တူတပည့်ချမ်းတောက်တော့ဓာတ်ပုံမှာအိမ်ပြောင်းရွှေ့စဉ်ပျောက်ဆုံးသွားတယ်လို့သိရပြီးမိုးညင်းမျိုးကိုလည်းလက်နက်ဘုံးတံမှကင်းဝေးစေရန်ဥပရကျောင်းတိုက်တွင်900ပြည့်စည်တီစုကိုအဘကိုယ်တိုင်တီထားခဲ့ပါတယ်။၎င်းစီတီနင်းတူဓာတ်ပုံမှာပါရှိတဲ့ဦးစင်းမှာအိန္ဒုမျိုးသမီးဤမိဖြစ်ပြီးထိုစင်ကားကဟိန္ဒုမျိုးသမီးမှာအဘကိုသူတော်ကောင်းပုဂ္ဂိုလ်တူကြီးမဲမသိရှိခဲ့ပါဘူး။အဘဟာမိုးညင်းမှဟိုပင်သွားအောင်မဲပြောပြီးထွက်သွားကအဘကိုမတွေ့ရဘဲကာလအတော်ကြာမှအဘသတင်းတွေပြန်ကြားမှသာအဘဘိုးမင်းကောင်ဆိုသောပုဂ္ဂိုလ်ကြီးမဲသိရပါတော့တယ်။အဘဘိုးမင်းကောင်ဟာအေယဝရီမြစ်ကြီးအတွင်းမှာရေဆုံရေဆန်စီးပြခဲ့တဲ့ကျွန်းတော်ကြီးကိုဗုဒ္ဓရုပ်ပွားတော်ကြီးလေးစုဖြစ်ထုစစ်ပူဇော်ပြီးမန္တလေးတိုင်းဒေသကြီးမြင့်ချန်ခရိုင်ငါးစုံမျိုးညောင်လေးပင်ရောမာကဒေဝမျိုးဆရာတော်အရှင်ဇေယသိတိသာသနာဝတီလီတီရိအရှင်မြတ်ရဲ့အေးကဘာသာသနာပြုစကန်နယ်မြေမှာယနေ့တိုင်ဖူးမြော်နိုင်ပါတယ်။အဘအမင်းကနဲ့ပတ်သက်ပြီးတည်တည်ထောက်ထားတွေကလည်းတင်ရှားရှိနေကယုံကြည်မှုတွေကိုပုံမှုခံမြဲစေခဲ့ပါတယ်ရှင်။အဘအမင်းကောင်နဲ့စကားပြောအောင်မှာရှင်းရှင်းနဲ့ပြတ်ပြတ်ပြောတတ်ပြီးတိုက်ပုံစွတ်တင်နဲ့ပစိုးကွက်ကိုအမြဲဝတ်ဆင်လေးရှိပါတယ်။အဘအောင်မင်းကောင်ရဲ့တပေါင်းစကားတွေကတော့အောင်မင်းကောင်တပေါင်းနဲ့လည်းကဲစရာကိုကဲမှပဲစရာဆိုပဲမှာပါတွဲစရာအာဓမမုတ်ချပြုတ်ပြမယ်ဒုက္ခပင်လည်းဝေပြည်သူတွေခဏဆောင်ဓမ္မနောက်တတိကသီလကိုစောင့်ချက်သီလကနောက်တစ်လလောက်သာဝိဇာလာမမီစိတ်ချတာနေကြပြီတော့ဆိုတဲ့စကားပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့ကြောင်းအားကိုပြီးဆုံးသည့်ဒီချိန်ပြပြီးနားဆင်ကြည့်ရှုပေးခဲ့ကြရတယ်ပရိသတ်ဒူးချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်နှုတ်ဆက်လိုက်ပါရဲ့ရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်